ီမှာချက်သားတို့ရမယ်ပေါ့နော်။ဆမှုသားပဲချက်ပဲတို့ရမယ်။ချက်သားဆိုရင်ရိုးဆုံရမယ်၊အဲမျိုးရမယ်၊ဒါရွက်ရမယ်။အနည်းဆုံးကအဆုံဆုံးရိုးရိုးချက်ရိုးအဆုံဆုံး1500ပေါ့။အဲမျိုးဆို1500၊အသားဆို2000ပါပေါ့။ဆမှုသားတွေရခက်စက်ကလေးနော်1000ပါ။ပွဲရီတုံးဝကြော်တာပုံတော့စေတနာထားရောင်ပါလေကိုကစေတနာပြေဝါနဲ့ထားရတာပါလောက်အကောင်းဆုံးလဲလှုပ်ထားပါလေပေါ့ဟုခက်စက်ကလေးနော်တထောင်ပါဟောမင်္ဂလာပါမဟုတ်ကဲ့ခင်ဗျာဘယ်ချိန်လောက်ကနေဘယ်ချိန်လောက်ဖွင့်လာလဲအဲညနေ3ခွဲလောက်ကနေပြီတော့ပေါ့7နာရီလောက်ဒီဖွင့်လာတယ်ငါဘာတွေရမလဲအဲ့ဒါကိုကြားပါဘူးအဲဒီမှာချက်သားတို့ရမယ်ပေါ့နော်ချက်သားတို့ရမယ်စမှုသားပဲကြဘဲတို့ရမယ်ပေါ့ဟုတ်ကဲ့ချက်သားဆိုတော့ဘယ်တိုးလောက်ရမလဲချက်သားဆိုရင်ရိုးဆုံရမယ်အတဲမျိုးရမယ်အသားရွက်ရမယ်ဟာဒီတော့ဦးရေကြတော့ဘယ်လိုတိုးတက်ခတ်တာလဲဟာအဆုံတော့ဟာအနည်းဆုံးကအဆုံးဆုံးရိုးရိုးချက်ရိုးအဆုံးဆုံး1500ပေါ့အတဲမျိုးဆို1000အသားဆို2000ပါပေါ့အာမဟုတ်ဒါပေါင်းမဲ့ပေါင်းထားတာမနေရတဲ့ဟာဟာရရင်ပေါင်းထားတာပြောပြပြအဲတရားရိုးရိုးပဲပေါ့နော်အားဆုံးတော့ရိုးရိုးပဲပေါင်းလာသတ္တဟုတ်တဲ့ဘက်မှာမျိုးဒီမုံမျိုးဒီသိမ့်ပါမယ်မျိုးဒီမုံပါမယ်ရှောက်ရွက်ပါမယ်ကော်ဖီပါမယ်တမရလေးပါမယ်နန်းနန်းလေးပါမယ်ပေါ့ဟုတ်ဟာဟင်းနဲ့ရိုးရိုးအတုတ်လဲအချောက်တုတ်လဲရတယ်ချင်ငါသက်အချောက်တုတ်လဲတုတ်ပေးတယ်ဟင်းနဲ့လဲရတယ်ချင်ငါသက်အချောက်တုတ်ဆိုဟင်းတက်တက်ချပေးတယ်အဲဟင်းနဲ့ကြိုက်များပါတယ်ဘာဘလို့ဟောပါတာလဲဆိုရင်အတုတ်နဲ့နေစီတာအတုတ်နဲ့ဆိုရင်တော့လေးလေးပဲပဲပေါ့ချင်ငါသက်ကလေးပေါ့အားလဲဆင်းပေးပါတယ်ရေကြတော့ရေကြတော့ဒီချက်ပေါင်းတက်တက်ချပေးတော့တုတ်ပြီးတော့အပေါ်သေးနဲ့တုတ်လဲတုတ်ပြီးရင်းရင်းတက်တက်ချပြီးတယ်ဒါအတဲမြေဆောင်ခေါ်လိုက်နော好的差不多保底里面保底里面来用好的好的差不多吧清晰的这个来烫花吧这个以内差不多的大概挂了吧这样的那么多的以内差不多的不要不要不要这个是三年的อ๋อจรเอาแหน่นามောင်းไหนเลยมาอ๋ออ๋อนะอะกุแหน่เลยบ่อ๋อโอเคโอเคก็เซียนนี่พ่วยท่าบัดนี้เราชื่อเออ16เนี่ยเราชื่อเออเจ้านี่ก็จัดตาผู้หญิงเนี่ยกูรู้เว้ยพ่วยเนี่ยล่ะไอ้เจ้านี่เนี่ยจะชื่อจัดโอเคป่ะเย็นตัวเราจะเอาเสียพ่วยล่ะเนาะกูอ่ะแลล้วอยู่ท่าล่ะบ่เลชิกาเออเลชิกาล่ะ2ติ้งกว่าโหลเนาะยิงคิดกองเนาะเออ3ติ้งจ่อๆโหลบ่กูบอกเด้อวารณะปาลาล่ะจีซาเออวารณะအမလို့တဲ့ဒီတမျိုးပဲလောက်တတ်တယ်ဒါပဲဝါသနာပါတာပေါ့လက်ရပေါ့လက်ရကြတော့ဘာကွာသားချက်ရှိတယ်စသားသူဆိုင်နေတဲ့နိုင်ငံကဘုမာအားရှိလေဟာဟာဆိုင်ရတဲ့နည်းအားသာချက်လေးပေါ့အော်ဟင်းကြောင့်ဟင်းပေါ့ဟင်းမဲ့တကားလုံးပေါ့သူကအချိုက်တမျိုးစီပဲပေါ့ကိုကတော့ကောင်းဆုံးလောက်ထားတယ်ပေါ့အဲသူကတော့မြေပဲကလည်းပဲချက်ပေါင်းပြီပေါ့အဓိကထားချက်တာပေါ့နဲချက်တုံဥပ္ပေပါတယ်အဲဒီမှာကအနီချော်ထားရလဲပါပေါ့ဖြူနဲ့နေနေချော်ထားတယ်ပြီးအလုံးအစိမ့်လေးတိတိလေးလည်းထည့်တယ်ပေါ့တော့ကြိုက်တဲ့လူကြတော့ဒါလေးထည့်ပေးရပေါ့ကြောက်ကောင်းမဟင်းရအချိုတက်ကိုချိုမုံစားတူအစားထိုးထားတာပေါ့အချိုပေါ့ဒီကောင်လေးကတော့ချိုတက်တုံးလို့လားချက်တုံးချော်တော့ဒီအစိမ့်လုံးအစိမ့်တွေပါဟုတ်ဒီခေတ်ကြတော့ဘယ်စိမ့်နဲ့စားပြီးတော့ဒီ3နာရီမိထပ်ကိုဘယ်စိမ့်နဲ့စားပြီးချက်အဲမနက်ပိုင်း7နာရီလောက်ပါစချက်တာပေါ့ညနေ3နာရီ2နာရီခွဲ3နာရီလောက်မှပြီးတာပေါ့တခြားဟုတ်ဒီဆိုင်ကနည်းနည်းနှိမ့်လည်းနေပဲကြည့်ပြီးသား
ဟာလူတော့များဖြစ်ပါဘူးဘယ်ရတာလဲအဆက်ဟက်အဆက်ဟက်ပေါ့အဆက်ဟက်မမူတည်တာပေါ့နော်ကိုချိန်ပြီးတော့ထည့်ရတာပေါ့ကိုယ်ကိုယ်တိုင်ပဲလောက်တာပေါ့အဲသူကအရင်ဆုံးပေါ့ဒီဟိဖြစ်ဖို့အတွက်ချက်ပေါင်းရပါမှာချက်ကိုအရင်ဆုံးပေါင်းပြီးအဲပေါင်းလာတဲ့အရင်နဲ့မှချက်ရတာပေါ့အဓိကထားချက်ရတာပေါ့မြေပဲကလေပဲနဲ့ဟုတ်ဒါခေါင်းမှာခေါင်းထည့်မယ်ခြေထောက်ထည့်မယ်ရေပြားတောင်းမှာဟုတ်အစီဘူးပါလေ။ဟောငံပြာကြီးပဲသုံးငံပြာကြီးပါ။ယူရီးယားမငံပြာကြီး။ဒါကတော့ရှောက်ရက်ထဲပါလေ။ငူတီထဲမယ်နော်။ဒါငူတီသိမ်းပါ။ငူတီအမှုံနဲ့ထဲပါလေ။ပြင်ကော်ဝီနဲ့ထဲမယ်။ဟာ။ငံပြာကြီး။ထိထဲတော့မလား။ဟောဒါကရေးနေပါ။အာတော့ချက်တွန်ကြော်ပါဘူး။ကျော်ပြီးတော့ထဲတာဒါကကျော်ဒီကောင်တော့အလုံးလုံးအသိမ့်ထဲတာဒါကချက်ရိုးအစုံတုပ်ပေါ့ဘယ်ဟိုဘလောက်လုံးလိုက်တာဒီကောင်ဆိုတပွဲထောင်ပါပါပွဲကြီးဘယ်နှပွဲလောက်ကုန်လဲတရက်တည်းအဲပွဲကြီး3000ကျော်လောက်ကုန်တယ်ဟုတ်အစားအများဆုံးဟာလို့ပြောရအောင်ဒါကအစားအများဆုံးဟာပေါ့ချက်ရိုးအစုံတုပ်ဒီကောင်ကတော့အစုံပါတယ်အဲဒါကောင်ဆိုရင်တော့ဥပါပေါ့ဒီကောင်ဆိုရင်တော့အတဲမြစ်ပါဒီကောင်ဆိုတော့စီဘူးရေပြားတောင်ပံမှာဒီကောင်ဆိုတော့အသားပါဒါဆိုတော့ခေါင်းချစ်တော့ပါမတရားတော့အလူကြီးကြီးတခုတော့လူခဲ့ဘူးပဲပေါ့ဒီလုံနဲ့ဘွားတွေ့ကြတော့ဘယ်လိုမှတ်တရအဲအိမ်ဟိုတော့အိမ်တလုံးတော့ဆောက်ပြီးခဲ့တယ်ပေါ့တိုက်တလုံးဟာအဲ့ဒါကြောင့်ပုံမှန်ညကုန်ပါပဲအဲ့ဟိုနေမှာနှမောင်ပါဟောနှမောင်ဟာကိုဗစ်ကာလာတဲ့ရောင်းတဲ့ဈေးနှုန်းတိုက်ပေးတာနည်းနည်းလေးဒီဘက်မှာအကြောင်းလဲမပြောင်းမပြောင်းကိုဗစ်မဖြစ်ခင်ကဒီဒီနှုန်းတိုင်းပဲသွားတာပေါ့ဟွန်းဈေးမတက်တာဘူးပေါ့အသေးချိန်ရအကောင်ရေတက်ဆိုဘယ်လောက်ကုန်ပြီးရတဲ့70 90ပေါ့ကောင်းရင်ဟွန်းအဲ့လောက်ဒီဆိုဒီမှာပဲချက်တာအမဟုတ်တဝင်ပါဒီဘက်တနေရာမှာချက်တာပေါ့ဒီမှာရောင်းရုံပဲမရောင်းမတက်လားဒီလိုပြန်သေးလိုက်မှာဒီမှာရအောင်ဒီမှာရအောင်ပါဒီကနေရာကြတော့ဟိုအကြောင်းလည်းမရှိဘူးမရှိဘူးမရှိဘူးဒီမှာဒီတနေရာပဲနောက်ထပ်ကောဆက်ပြီးတော့တခြားနေရာတွေမှာစိုက်ပွဲနေတဲ့အတွက်ကိုစဉ်းစားထားတာပြောရှိလို့အဲစဉ်းစားထားတာရှိတယ်ပေါ့လောလောဆယ်မလုပ်ဖြစ်တယ်ဟုတ်ကဲ့ဘယ်နေရာလေးမှာဖွင့်နေလဲပေါ့နောက်စိုက်နေတဲ့နောက်ဖွင့်နေလဲလဲလမ်းပေါ့ပေးနေတာထားရအောင်ပါလေ။ကိုကစင်နာပြေဝါနဲ့ထားရအောင်။တော့အကောင်းဆုံးလဲလှုပ်ထားပါလေ။ဟုတ်။အဲလာ3ဆောင်ကြည့်ပါ။တော့အကောင်းဆုံးဝန်ဆောင်မှုပေးနေပါလေ။ဘာသာ။ဒါကြတော့လဲအကောင်းဆုံးဖြစ်အောင်ပြင်ဆင်ထားပါလေ။ဟုတ်တယ်။ဟိုသဘူသားကြတော့ဒါမှားရဲစီစင်နာထုတ်ပြရမယ်။အဲလောလောဆယ်ကမှားရဲစီစင်နာထုတ်ပြရပါ့။အရင်ဆုံးနောက်တပတ်လောက်နေတော့အကုန်တင်တော့မှာပေါ့။ဟုတ်။တော်တော့ဟင်းရဒီကောဟင်းရမင်းငါပို့တောင်းကြတယ်ပို့ထည့်ပြရပါတဘောဝဲတထုပ်လက်ကောင်လေးဒါဆိုရင်တော့လောဆယ်သမှုသာတဘောတထောင်နဲ့ရောင်းနေပါဘူးဒီဆိုင်လေးပေါ့ဘယ်နေရာမှာတည်ပြီးဆိုတာလေးအာဒီမှာဆိုတော့ဗဟိုလမ်းပေါ့နော်ကွာသေးအနီးအမှတ်တုံးကြောင်းရှေကြောင်းကွန်းလမ်းထိပ်မှာတည်ရှိပါတယ်ပေါ့ပိတ်ရက်တွေပါတယ်ရှိတာအဲပိတ်ရက်တွေမရှိပါဘူးနေရာဖွင့်ပါတယ်ဟုတ်တယ်ဘယ်ချက်နေဘယ်တင်းနေလဲဟုတ်ညနေ3နာရီခွဲလောက်ကနေပြီးတော့ည7နာရီဒီဖွင့်ပါတယ်ဟာကဲကျေးဇူးပါအခုလို့ကျွန်တော်ဆက်အောင်လည်းမြဲလာအားပေးပါလို့ဖိတ်ပေါ်ပါတယ်